ီသူပိသားအားလုံးသာလီစွာမိုးထားဖဲရှိပါအင်းနဲ့ရခိုင်တက်ကြရိုက်1300ဆက်စီ3ခုနဲ့တန့်စဖို့လဲဝင်နေခရိုင်နိုင်နေထုံးနေစီတခုနဲ့ဒီစီပါလဲ3ရဲတောက်ကြနေအာရကန်ပရင်စက်စ်မီဒီယာကမိုးထားဖဲရဟိထောက်ရဲ့သတင်းလေးကိုတောင်းဆက်ပြီးလာပို့ဖိုက်ပါရဲ့အင်းနဲ့အစီစိတ်ကိုအစီစိတ်မုံအကရအကျွမ်းသစားမရကတောင်းဝယူပြီးတောင်းဆက်ပြီးလာပို့ဖိုက်ပါရဲ့အင်းနဲ့မိုးထားဖဲနောက်ထောက်ကဘောသတင်းလေးကတော့ကရခိုင်ပြည်မှာစိုက်ပြီးချောက်ခနဲ့တော့ကွကြုံဟိပြီးဆိုမှာUNHCR က၄တောက်ကြရာအကူအညီပေးနိုင်သည့်ရေတော့ထိုင်းနိုင်ငံကာရှိနဲ့ဘူဝီမှာတရမော်အောင်ဝါရောက်တဲ့ဗမာနှဲ့စီလျောက်ဖန်စီခံရပြန်တော့ကပတ်လူဦးရေနှဲ့ရောက်ခနဲ့စီလေးပန်းလူသောရှောင်းစာနာမုံဆေရာအရိပေါ်အကူအညီလိုအပ်နေတော့နဲ့တခါဆန်းဝါဇောဘုတ်ကောက်ရေပြည်တော်တော်ဒေသတော်တော်နဲ့နေကန်တကာတော်တိအပောင်ဝါအောက်ကစားတော်တိကိုလေးနားထောက်ကဖို့ဖိုက်ပါရဲ့ပထမဦးဆုံးအနေနဲ့ပြည်တော်တော်နဲ့ဒေသတော်တော်တိကိုကိုထွန်းစာအုပ်ကပရိုဂရမ်ပြီးလာဖို့ဖိုက်ပါရဲ့တာလီကြပါရခိုင်ပြည်မှာစိတ်ပိချော်ခနိုင်တုံးခွေးကြုံဟင်းစမာ UNHCR က၄တုံးကြိုရာအကူအညီပေးနိုင်သင့်ရဆိုတဲ့တော့ကိုအယောင်ဦးဆုံးပရိုဗာရှင်ပါတယ်ရခိုင်ပြည်မှာဖရိုက်ဘော့ကားတွေစိတ်ရပတိပခာဒီဂရောင်းနေတိုင်းမှာပြန်နေသင့်ရစိတ်ပိချော်ခနိုင်တုံးကြုံဟင်းစမာ၄တုံးကြိုလောက်ကိုရာလူသားချင်းစာနာထောက်ထားမှုအကူအညီပေးနိုင်သင့်ရလို့ UNHCR ရဲ့စီရင်ခံစာမှာဖော်ပြထားပါတယ်ရခိုင်ပြည်ကမလို့နေစေခုမှာဒီနေ့ဇန်နဝါရီလကနေအော်တိုဘာလ30တရက်နေ့ထိကောက်ခံထားတဲ့စရောင်းဒီရာစိတ်ပိချော်ဥရခနိုင်တော့ခွေးကြုံဟင်းနေပြီကရောင်းလူဥရထေက၄သုံးရှိုက်တော့434ရောက်ကရာအစအစအရိဘူယာယီအမို့ကာနဲ့အင်းသုံးပိုက်စတီကိုကုလသမဂ္ဂဒုက္ခသည်များဆရာအေဂျင်စီ UNHCR ကထောက်ပံ့ပေးခဲ့တယ်လို့အစီတော်ခန်းစာမှာဖော်ပြထားပါတယ် UNHCR အနေနဲ့ကိုဘက်ကိုင်ရိုကဂရောင်းဝီလန်ခေါ်ပြတဲ့ဒေတာဟင်းစိတ်ပိချော်ဒီအတွက်အကူအညီပေးဖို့အကြိကြေခက်ခဲနေလို့လည်းဖော်ပြထားပါတယ်နနိုင်ကျိုကတိုက်ဝီဒီဖရိုက်ဘော့ကားရဲ့ရခိုင်ပြည်မှာစိတ်ပိတီရိုက်စေခါကလေးနေတိုင်းမပန်နေတဲ့စိတ်ပိချုပ်တီအခက်ခဲဒီနဲ့ခေါခေါတီတီကိုနေကြတာပဲနေတိုင်းတို့ပန်လက်ခါတွေစိတ်ပိချုပ်တီမှလည်းဘွားရိုက်တွေဖို့အတွက်စင်ကုံမုံဘုံရောင်းမစွာကိုဆူဆူဝါဝါရောင်းဆိုင်နေကြတာလို့သတောင်းရာဟင်းပါတယ်ဆယ်လီဘရီကြီးမိန်မောင်မိုင်းနဲ့စိတ်ကြံလန်းနဲ့ပါကွယ်မူနေကြောင်ကိုလက်အောင်ကဆုံရှုံခါတဲ့လူတီတို့အကူညီတဲ့အရေးဒဂရီလိုအပ်နေဆိုတဲ့တောင်းကလေးပရိုဘရာရှင်ပါတယ်ရခိုင်ပြည်မှာနှစ်နိုင်ကရာဖရိုက်ဘော့ခါတွေစိတ်ပွေကာလာတော့မိန်မောင်မိုင်းနဲ့စိတ်ကြံလန်းနဲ့ပါကွယ်မူနေကြောင်ကိုလဲအောင်ကဆုံရှုံခဲ့တဲ့လူတီမှာအလုံးမလုံးနေတဲ့အတွက်စောင်းဝိုင်းနေတဲ့အခက်အခဲတွေကိုဆိုးဆိုးဝါးဝါးရောင်းဆိုင်နေကြတာပြီးကအကူညီတဲ့အရေးဒဂရီလိုအပ်နေလို့သိရင်ရပါတယ်အခါတော့မှစောင်းဝိုင်းနေတဲ့အဂရီကျေခက်ခဲနေပါတယ်အလုံးလုံးဖို့ဆိုကလေးလုံးလုံးမရလုံးလေးမလုံးနေပိုက်စတီကိုတည်ဖို့ဆိုကလေးမတည်နိုင်ဖရနေလို့ရသီတော်မို့နေမညွန့်တော့ကြေရကမိတ်ထိမှန်လို့ခရီးတော်တစ်ပတ်ဆုံရှုံထားတဲ့ဦးကျိုအသိ95နိုင်က DM ကြီးတတော်ဌာနနဲ့အင်တာဗျူးမှာရောင်းဖောင်းပရိုဂရမ်လခပါတယ်ဦးကျိုအသိရဲ့2020ခုနှစ်မိုင်လာ29ရက်နေ့ကရာနတ်မှာမီမောင်မဲနောင်မင်းတွေအတွက်ဘေခရီတာတစ်ပတ်ဆုံရှုံခါရပြီးကအလုံးမလုံးနေတဲ့အတွက်ဒုတိယတန်းတန်းနေတဲ့တာဖရိုက်သူကြီးပညာရေးအတွက်ပါစိတ်ပူနေရတယ်လို့သူကဆိုပါတယ်။လက်ဟင်းမှာဥကျွေးသင်းရောမင်းသားစုစာနေလိုက်ကိုမှပြန်နေသင်းပဲရသီတော်မျိုးရွှေပါရမင်းဘုံရီကျော်စိတ်ပြီးချော်စကန်မှာခေါ်လုံနေကြရပါတယ်။အလားတူ2020ခုနှစ်ဖေဖော်ဝါရီလတောင်းကအိုင်မွန်းနဲ့တရက်ပရောင်ရှုပ်ကြီးရောကဥဦးသင်းတဲ့အသက်40တုန်တိုင်းမှာလေတုံထက်ကိုလာတဲ့အခါမရီမောင်မိုင်းနောင်မင်းမနာညာခရီတာကိုဒူဆဲအားကနေဖိုင်လေရပေးကအလုံးမလုံးနေတဲ့အတွက်ဆောင်းဝိုင်းနေတဲ့သာသမီတွေပညာရေးအခက်ကြုံနေရတယ်လို့ဆိုပါရယ်လိုင်းဆဲပီရှုပ်စကန်ဒီမှာခေါ်လုံနေခဲ့တဲ့ဆဲပီရှုပ်ဒီဆောင်းဝိုင်းနေတဲ့အခက်ကြုံနေခဲ့တာပဲစိတ်ပွေးကာလာတော်ကိုလဲအောင်ကဆုံရှုံခဲ့တဲ့လူတွေမှာလေတခါလူတွေတဲ့အလွန်ကြရာဆူဆူဝါဝါခက်ခဲနေခဲ့ကြတော့ကိုလဲအောင်ကဆုံရှုံခဲ့တဲ့လူတွေကိုတက်ဆိုင်သမျှဝဲဝဲကူညီပေးတာဘို့အရေးတကြီးလိုအပ်နေတော့ကိုစိတ်ပီရှုပ်ရဲ့ကူညီဆောင်ရွက်ပေးနေတဲ့လူတွေကပရိုဆိုခဲ့ပါရယ်ရခိုင်ပြည်မှာတိုက်ပွဲကာလတော့မရီမောင်မိန်နဲ့စိတ်ကြံလန်းတဲ့ပါကွယ်မုံကောင်တီဆွန့်သူ49ယောက်နဲ့ထိခိုက်ဒဏ်ရာရရင်သူခနိုင်19ယောက်ဟင်းလို့ရခိုင်တန်းတော်တော်မျိုးနေမျိုးစေရုံ REC စရောင်းတီရာတီဟင်းရပါတယ်ဆယ်လီဘရီကြီးကိုကမ်းမှာဗမာစိတ်တိုင်းနဲ့ MNDAA ရောနော်ဘဘာလာတွန်တိုက်ပွဲပေါ်တရာ20ကျော်ဖရိုက်ဘော့ခါရလို့ MNDAA သတောင်းထုတ်ပြန်ဆိုသတောင်းကိုပရိုဂရမ်ရှင်ပါတယ်ရှမ်းပြည်နယ်မရောက်ဘဲကိုကမ်းဒေသမှာတိုက်ပွဲဒီပရန်ဖက်ဆာ2လကျော်ပြဖရိုက်ပြီးကနိုဝင်ဘာတလတော်မှာဗမာစိုက်တိုင်းနဲ့ကိုကန် MNDA တဲရိုတိုက်ပွဲအကြီးငယ်စုစုပေါင်းတရာ20ကျော်ဖရိုက်ဘော့ခါရလို့ MNDAA ကသတောင်းထုတ်ပြန်ပါတယ်နိုဝင်ဘာလမှာနှစ်ဖက်တိုက်ပွဲတွေနေတဲ့ပဲဖရိုက်နေပြီးကတိုက်ပွဲဖရိုက်တွေနေရာတိမှာအထူးဒေသတိုက်ကကိုကန်ခရိုင်မွန်ကိုခရိုင်နဲ့မူပန်ခရိုင်တို့ဖရိုက်ခဲ့ပါတယ်ကိုကန် MNDA တိုက်စခန်းတိကိုစိတ်ဆောင်ရေးလုပ်နေတဲ့ဗမာတိုက်တိကိုဗမာစိုက်တဲ့ဘက်ကလန်နေခရီပိုက်ကူတီပီကာပြီးကနိုဝင်ဘာတလလုံးမှာစိုက်ကုတ်စီတိုက်ကကိုကန် MNDA တိုက်စခန်းတီကိုလန်နေခရီကျေစုစုပေါင်း2400လောက်ပိုက်ခါတယ်လို့ MNDA အဖွဲ့ကပြောပါတယ်တိုက်ပွဲခရီနေနဲ့ထိခိုက်ကြဆုံမှုတောင်းကို MNDA ကတောင်းထောက်ပြန်ခါကလေးစိုက်ကုတ်စီဘက်ကတော့တစုံတရာတောင်းထောက်ပြန်ဆိုတာမတွေ့ရပါ
ထိုင်းနိုင်ငံကရှနာပူရီမှာဒရော့မောင်ဝါရောက်တဲ့ဗမာ24ယောက်ဖမ်းဆီးခံရပြန်ဆိုတဲ့တောင်းကိုလည်းပရိုဘရရှာပါတယ်။ထိုင်းနောက်ပိုင်းကရှနာပူရီကရိုက်ဆယုံမွနေထဲမှာဒီဇင်ဘာ training ကထိုက်ပွေးပုတ်စုံလွန်ခရဲဆောင်ကရိုက်ဆိုက်စီနေရှင်မှာလုံဆောင်ကြည့်ရာအုပ်စုစာမက်ခီထိုင်းရာနောက်ကိုမုံလာတဲ့အဖူရိုအီဇူဆွဲလက်ကတစီထဲကဒရော့မောင်ဝါရောက်လာတဲ့ဗမာ24ယောက်ကိုဖမ်းမင်းခါတယ်လို့ထိုင်းတာဝန်ဟင်းသူတီကပရိုပါတယ်။ရန်ကုန်ထဲမှာဗမာပြည်ပကိုတက်ကအမျိုးသားစီနီယာနဲ့အမျိုးသမီးစီနီယာပါပြီးကထိုင်းနိုင်ငံဘန်ကောက်ရွှန်ပူရီစမွဲဘရဂန်စမွဲစခွန်းစားတဲ့ခရိုက်တီမှာအလောက်လောက်ဖို့ပွေးစောက်ကိုတယောက်စီအတွက်ဘက်တသုတ်ရှိုက်တော့ကနေနှစ်သုတ်တီးပီကားရတယ်လို့ဆိုပါတယ်ဒီကိစ္စနဲ့ပတ်သက်လို့သူတို့တီကိုခိုးဆော်လာတဲ့ထိုင်းရေမိုးသမားနဲ့အနန်ဆုံရှက်ကိုတာဝန်ရဲ့လူတီကဖမ်းဆီးထားတယ်လို့သိရပါတယ်လမ်းမှာဖမ်းဆီးခံရတဲ့လူတီကိုကိုဘိတ်စိတ်စီကိခါကျမရဲပုံမှန်ဖိုင်နေမိကဖန်စီခံရသူတွေကိုထိုင်းလာဝကဥပဒေနဲ့အရိယူလာဖို့အတွက်ဆေးရုံမှုနေရေးစခန်းမှာထိမ့်သိမ်းထားတယ်လို့သိရပါတယ်ပေရွန်တောင်းနဲ့ဒေတာတောင်းတောင်းတွေကိုတောင်စားပြီးကားစောဖိုက်ပါတယ်ကျွန်တော်ထွန်းဆိုင်ပါဆယ်လီဘီကနောက်ဆုံးရထိုက်တဲ့ရောင်းနေကတကတောင်းတီနဲ့အောက်ကစားတောင်းတီကိုမမ်မရန်အင်စံကပရိုဂရမ်ပြီးလာဖို့ဖိုက်ပါတယ်တာလီဇောပါတောင်ကိုရီးယားမှာအိုမာခရန်ကူးစားခံရလူ9ယောက်ပထမဆုံးစိုက်စီတွင်ဟင်းဆွေတဲ့တောင်ကိုတောင်းစားပြီးရှင်ပါရယ်တောင်ကိုရီးယားနိုင်ငံမှာကိုရိုနာဗိုင်းရပ်မျိုးကွဲအိုမာခရန်ကူးစားခံရလူ9ယောက်ကိုပထမဆုံးစိုက်စီတွင်ဟင်းခရီလို့ကျန်းမာရေးဌာနကတောင်းထုတ်ပြန်ထားပါရယ်နိုဝင်ဘာ6လရက်နေ့ကနေ24လရက်အတော့နိုင်ဂျီးရီးယားနိုင်ငံကိုခရီးလာခရီးကာကွယ်ဆေးအဘရီယာဝါထိုဘီတာလာမယာနေရောင်နဲ့သူတို့၏အသီးတယောက်နိုဝင်ဘာ6ရက်နေ့က22ရက်အတွင်းနိုင်ဂျီးရီးယားကိုခရီးလာခရီးအမျိုးသမီးနေရောက်လို့မှစိုက်စီတွင်ဟင်းခါဆော်ဖိုက်ပါရယ်တောင်ကိုရီးယားမှာကုန်ခါရဲ့20လနရီအတွင်းကိုပိုက်အတီဘူးလူနာတိုင်း9023ရာစိုက်စီတွေ့ရပြီးကတောင်ကိုရီးယားနိုင်ငံ၏ကဲရိုကပရိုက်စင်ကာလာတခြားမှာအတီဘူးလူနာတိုင်းအများဆုံးတွေ့ရစွာဖိုက်ပါရယ်တောင်ကိုရီးယား၏ကိုပိုက်ကူဆန်နိုရဲ့အောက်တိုဘာလကုန်ပိုင်းလောက်ကစပြီးကအခုအရှင်တင်မွန်တနီတို့ဖိုက်ပါရယ်ဒုတိယတပုတ်အနေနဲ့ကဘာလူရင်ရန်ခနိုင်စီလေးတဲ့လူသားချင်းစာနာမှုဆိုင်ရာအရိဘူအကူညီတီလိုအင်းနေဆွေတဲ့တော့ကိုတော်စားပြီးရှင်ပါရယ်ကိုပိုင်19ကဲရိုကကူစားမှုတီဆာလိုဖရိုက်ပွားနေရတဲ့အတော့လာဘော2022ခုနှစ်အတော့ကဘာလူဦးရင်ရန်ခနိုင်စီလေးတဲ့လူသားချင်းစာနာမှုဆိုင်ရာအရိဘူအကူညီတီလိုအဲလာဘောလို့ကုလသမဂ္ဂကခံမန်းထားပါရယ်ယောအရီအတော်စာအယောနိုင်ကတာစေကနိုင်ရခိုင်နှုတ်ပုံမမြရလိုဒီဇဘနရာနီမှာထုတ်ပြတဲ့ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာညီနိုင်မှုရုံးဤအစီရန်ခေစာမှာဖော်ပြထားပါရယ်ပေရွန်ဆိုင်ဆာလာဖရိုက်ပွားနေရဲ့ယီမဆီးရီးယားအပါအဝါနိုင်ငံရဲ့ဒေတာဘွန်ခရော့ဆီလေးခုအတော်အကူအညီလိုအပ်စုံလူတီကိုထောက်ပံ့ဖို့ဒေါ်လာ69ဘီလီယံလိုအပ်တယ်လို့ယောအစီရန်ခေစာမှာဖော်ပြထားပါရယ်အကူအညီလွှဲနေတဲ့နိုင်ငံတည်းစရမအာဖဂန်နစ္စတန်နဲ့အီသီယိုးပီးယားနိုင်ငံတို့လည်းပါဝင်နေပြီးကအာဖဂန်နစ္စတန်မှာတာလီဘန်တီကထိန်းချုပ်ပြီးပြီးနောက်ပိုင်းစီဘော်ရဲမင်္ဂလင်းတာမှုတီဖရိုက်ပေါ်နေမှာအီသီယိုးပီးယားနိုင်ငံမှာတော့အဆိုအတန်နဲ့မြို့နေစုလာနာဂိုင်တီအဂရတိုက်ပွဲတီဖရိုက်ပွားနေခဲ့ပါတယ်ဆာလာပရီကလီဗာပူးအတောင်အီဂိုနီဘရာအပိုင်းဘရာဇီလာရီဇွန်ဂိုဒမတ်တက်ဖာရီကိုအခမ်းအဆွေတဲ့တန်းကိုတွန်းစားပြီးရှင်ပါတယ်လီဗာပူးအတောင်တွေ1996ကဘာဖလန့်ရှင်ပီယံဘရာဇီလာရီဇွန်အတောင်ဂိုဒမတ်တက်ဖာရီကိုအတောင်အီဂိုနီဘရာအပိုင်းခံအလိုက်ပါတယ်အတောင်55နဲ့အရေတက်ဖာရီကိုလာဟင်းလီဗာပူးအတောင်ကဘရာဇီလာရီဇွန်ဂိုဒမတ်အဲလန်ဆန်ဤတောင်းဆိုရှာအရာခံအခါဆော်ဖိုက်ပါတယ်တက်ဖာရီလီဗာပူးအတောင်ဂိုနီဘရာတီဖရက်တဲ့ဂျွန်အင်စတာဘက်ဂျယ်ရိုဘက်ဆယ်ရိုနဲ့ဒူဂိုသမာတီကိုနေပြဖို့တာဝန်ယူလာဖို့လို့သိရပါတယ်အင်တာနက်ဆီယန်နဲ့ပါမာရဂျီနာအက်တလက်တီကိုမော်နီရိုဂါလာတာဆရီအစားဟင်းရဲ့အသံတီမှာကစဲခါဖို့ရဲ့တက်ဖာရီရဲ့ဘရာဇီလာရီဇွန်အသံအတော်ပွေပေါင်းတရာတပွေကစဲပြီးခါပြီးကလာဟင်းမှလည်းဘရာဇီလာရီဇွန်အသံကိုနေပြအပိုင်တာဝန်ယူနေတယ်လို့သိရင်ရပါတယ်နောက်ဆုံးတဘောအနေနဲ့ကဘာသမိုင်းတခြားအကောင်းဆုံးဘောလုံးသမား၁၀ယောက်စရုံးကိုဘောလုံးဘရွန်ပီလီထုတ်ပြန်ဆိုတဲ့တဲ့ကိုတွန်းစားပြီးရှင်ပါရယ်ဘောလုံးဘရွန်ပီလီကသူရိရှေထားတဲ့ကဘာဘောလုံးသမိုင်းတခြားအကောင်းဆုံး၁၀ယောက်စရုံးကိုထုတ်ဖို့ပရိုဆိုလိုက်ပါရယ်ပီလီဤ၁၀ယောက်စရုံးဒီမှာလာဟင်းကစဲနေရလူဆိုလို့အင်နီယစ်တာတယောက်တည်းရပါပြီးကအင်နီယစ်တာဆိုသူဤအကောင်းဆုံးအရှင်ကိုကြိုလင်ပြီးကလေအနမယူတီပဲဂျပန်ကလဲကိုဘေးမှာကစဲနေတော့ဖိုက်ပါရယ်ပီလီရီတာရဲ့တမိုင်းတခြားအကောင်းဆုံးဘောလုံးကစားသမားဆေးရောက်တော့ကတော့မာရာဒိုနာ၊ဒီစတီဖာနို၊ထရာပက်တိုနီ၊ဂါရင်ရှာ၊ခရိုက်၊ဘက်ကင်ဘောင်းဝါ၊အယ်ဘာတို၊ဇီဒန်၊ရိုနယ်ဒိုနာဇာရီယိုနဲ့အင်နီယက်စတာတို့ဖိုက်ခဲ့ပါတယ်
Piliga lahing kazeni re messine ronidoro, emeke on kizer paniso genero alung tige bare, embabe gale, anaget taupani re kazetama de yapalo sapro bare, nausura nangetaga the donne, agaze the donti go tonsa because of pribare, a gem re in zeba. Media가 탈론에 들어가서 자리고 Facebook 페이지와 WhatsApp, YouTube, Telegram 채널에 Google 보고서로 말해 왕랑 나타나 봐요. 아라카 비두 비다오, 짬마슈나 세번 이셰바나, 아나가 아라카 내가 더비드, 내가 담아 타상 나비게, 랄라 이셰의 보아지고 빠이사인 내가 봐지고, 아저 아라카 비세스 미디어, 니 알고 먼 마을과 숨어가 더비 라이 봐요. 어느 곳 지수 더 봐요.